ကရင်နေပြည်နယ်မဲဆဲမြို့မှာရဲစခန်းပါဝင်တပ်စခန်းလေးခုကိုတရားနဲ့ထဲတိုက်ခိုက်သိမ်းပိုက်လိုက်ပြီး120မမလက်နက်ကြီးနဲ့လက်ပါဝင်လက်နက်ကြီးလက်နက်ငယ်40နဲ့လက်ကျော်သိမ်းဆည်းရရှိခဲ့ကြောင်းကရင်နေစစ်ဘက်ဆိုင်ရာဗဟိုသတင်းဖြန့်ကြားရေးနှင့်တာဝန်ခံရှိသူများကရုံးခေတ္တမီဒါဌာနသို့ပြောဆိုခဲ့ပါတယ်။ယနေ့ဇော်လ13ရက်နေ့နံနက်ပိုင်းမှာစတင်ပြီးမဲဆဲမြို့မှာရဲစခန်းမှာတောင်လာတပ်ရဲစခန်းမဲလက်နယ်တပ်စခန်းနဲ့ PP40 တပ်စခန်းတို့ကို KKNL ဘူပေါင်းတပ်ဖွဲ့များမှတပိုင်းနဲ့တည်းတိုက်ခိုက်သိမ်းပိုက်ခဲ့ရမှာမဲဆဲရဲစခန်းသိမ်းပိုက်မှုတွေရဲစခန်းမှုတိုက်ဆုံသွားခဲ့ပြီးနောက်လက်နက်ငယ်40ကျော်သိမ်းဆည်းရရှိခဲ့ကြောင်းတော်လစခန်းတပ်ဖွဲ့များတွင်120မမလက်နက်ကြီးများဖြင့်နှစ်လက်သိမ်းဆည်းရမိခဲ့ကြောင်းသိရှိရပါသည်။ကရင်နေပြည်နယ် PP40 စခန်းနှင့်မေလမွေစခန်းသည်ကရင်နေထိုင်းနိုင်ငံတွင်တည်ရှိပြီးတောင်လစခန်းကြီးနှင့်ရခိုင်ကရှိခဲ့သောတပ်စခန်းငယ်များမှပူးပေါင်းထားခဲ့ကြောင်းမဲဆဲမျိုးအရှိတ်ရှိတက်စကန်ကြီးတခုမှာမဲဆဲရဲစကန်တိုက်ပွဲများကိုလက်နက်ကြီးများဖြင့်ပစ်ကူပေးခဲ့ကြောင်းနှစ်ဖက်ကြဆုံးမှုအခြေအနေကိုမသိရှိရသေးကြောင်းသိရှိရပါတယ်။တွင်ရင်မှုကြိုးရှုတ်ကြပြီးကုလသမဂ္ဂအတွင်းရင်မှုဆိုင်ရာမဟာမင်းကြီးထိန်းလန့်နေကြောင်းထုတ်ပြန်ကြမှာပြောဆိုခဲ့ပါတယ်။ပြည်သူများသိဆုံးခဲ့သည့်တိုက်ခိုက်မှုတွင်ကုလအတွင်းရင်မှုချုပ်ရူဒန်ရက်စ်ကတော့ကူဒါရက်စ်ကရှုတ်ချလိုက်ပြီးကုလသမဂ္ဂအတွင်းရင်မှုချုပ်အန်နီရိုကူဒါရက်စ်ကအဆိုပါတက္ကသိုလ်ကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းတာဝန်ရှိသူများအနေဖြင့်တာဝန်ခံရန်တောင်းဆိုခဲ့ကြောင်းအန်နီရိုကူဒါရက်စ်ကတောင်းဆိုခဲ့ပါတယ်။ထို့ပြင်ကုလသမဂ္ဂအခွင့်အရေးဆိုင်ရာမဟာမင်းကြီးကလည်းလေကြောင်းတက္ကသိုလ်မှုတရင်ကြောင့်ထိလန့်တော်လုပ်ခဲ့ကြောင်းလည်းပြောဆိုခဲ့ပါတယ်။မြန်မာစစ်တပ်ကအရက်သားတွေကိုကာကွယ်ရန်အတွက်စစ်တပ်အတွက်ရှင်းလင်းပြသသောဥပဒေဆိုင်ရာတာဝန်ယူမှုရှိသောနိုင်ငံတကာဥပဒေနှင့်သက်ဆိုင်သောစီမံခန့်များကိုပြောင်းကြားကြကယူမဆိုင်တော့ကြောင်းကုလသမဂ္ဂလူ့ခွင့်ရေးအကြီးအကဲများကမှတ်ချက်ပြုပြောဆိုခဲ့ပါတယ်။နိုင်ငံတကာစစ်စင်ရေးလုပ်ငန်းစဉ်တွေကိုစစ်ကောင်းဆောင်တွေကတနစ်မှာသူတို့ကျူးလွန်ခဲ့ရာဇဝတ်တွေအတွက်တာဝန်ရှိကြောင်းဖော်ပြနိုင်မယ်လို့အခိုင်အမာယုံကြည်ကြောင်း၎င်းကထပ်လောင်းပြောဆိုခဲ့ပါတယ်။တပ်တွေချက်လက်များလက်ရှိဂျပန်စစ်ကောင်းဆောင်ဝင်ရောက်လာတဲ့အမှုအရာအပြောဆိုနဲ့မျက်နှာကင်းပြင်းတို့ကိုအသေးစိတ်အချင်းယူလေ့လာစီစဉ်ပြမှာမြောက်နိုင်ကစစ်တပ်လူသက်သမားနာစစ်စစ်စွဲကနေသူအဖြစ်သက်သေခံနေပါတယ်လို့လည်းသိရှိရပါတယ်။နှက်စစ်သို့မဟုတ်ဒေါက်တာ NPD ဆိုတာကစိတ်ဝေဒနာယောဂတစ်မျိုးဖြစ်ပြီးမိမိကိုယ်ကိုပြသွင်းခြင်းမိမိကသာကယ်တင်ခြင်းအဖြစ်ပြမှတ်ခြင်းမိမိကသာအရေးကြီးသူစွမ်းဆောင်နိုင်သူအဖြစ်ထင်မှတ်ခြင်းစတဲ့စိတ်ပုံမှန်မဟုတ်တော့တဲ့အခြေအနေများခံစားနေရမှုဝေဒနာဖြစ်ပါတယ်လို့လည်းသိရှိရပါတယ်။မြောင်းလိုင်းဟာနှက်စစ်စစ်စွဲကနေသူဖြစ်ကြောင်းတသက်ခံနေတဲ့နှစ်လာတွေ့ရှိချက်တွေကိုလည်းတစ်ချက်ချင်းစီရှင်းပြပြောဆိုနေကြောင်းလည်းသိရှိရပါတယ်။ကျန်လို့ဒီအဖွဲ့ဝင်များဖြစ်တဲ့မြန်မာနေဆက်ဆံမှုဆိုင်ရာမှာနိုင်ငံအတွင်းအကြမ်းဖက်မှုတွေအဆုံးသတ်ရေးကတိပေးခဲ့တာဖြစ်ပေမဲ့အခုချိန်ဒီဆက်လက်ပြက်ကွက်နေတဲ့အတွက်မြန်မာပြည်ထနာတွေဟာအာဆီယံတစ်ဖွဲ့လုံးကိုတရွတ်တိုက်ဆွဲချနေသလိုဖြစ်နေကြောင်းလည်းသတင်းမှဖော်ပြသွားခဲ့ပါတယ်။မြန်မာနိုင်ငံမှာရွေးကောက်ခံအရက်ဖက်အစိုးရကိုစစ်တပ်ကအာဏာသိမ်းခဲ့ပြီးနှစ်နှစ်ကြာမှ2021ခုနှစ်ဧပြီလအင်ဒိုနီးရှားနိုင်ငံကတားမျိုးမှာကျင်းပပြုလုပ်ခဲ့တဲ့အရေးပေါ်ဆွေးနွေးပွဲတစ်ရက်မှာအဲ့ဒီနေ့ရဲ့အလဲကြောင့်အာဆီယံဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံကနေမြန်မာဆရာနာတင်တဲ့စက်ကောင်စီအနေနဲ့အချက်ငါချက်ပါအာဆီယံသဘောတူညီချက်ကိုလိုက်နာဖို့တော်ဖိအားပေးခဲ့တယ်လို့ပြောဆိုထားခဲ့ပေမဲ့အဲ့ဒီနောက်ပိုင်းမှာတော့လာပေါင်း20ကျော်ကြာခဲ့ပြီးနောက်ပိုင်းမှာစက်ကောင်စီကအာဆီယံပုံသဘောတူညီချက်၅ချက်ထဲကတစ်ချက်ကိုမှအကောင်ထည့်ဖို့အတွက်မူလတဲကနေရည်ရွယ်ချက်မရှိကြောင်းပြတ်သားသွားခဲ့တာလည်းဖြစ်ပါတယ်။အချက်၅ချက်ပါအာဆီယံသဘောတူညီချက်၅ချက်ဟာအကြမ်းဖက်မှုတွေကိုချက်ချင်းအမြန်ဆုံးရပ်တန့်ပေးရတဲ့အတွက်သက်ဆိုင်ရာအခွင့်အရေးတွေကြောင့်ဆွေးနွေးညှိနှိုင်းရန်အာနိုင်ငံတွေနဲ့အတူအထူးကိုယ်စားလှယ်တွေခံထားထားနိုင်ရန်အာဆီယံနေနဲ့လူသားချင်းစာနာမှုထောက်ထားမှုအကူအညီတွေကိုပံ့ပိုးလှူဆောင်ရန်မြန်မာနိုင်ငံကိုအာဆီယံအထူးကိုယ်စားလှယ်တူကိုခန့်စစ်လုပ်ပြီးဆိုင်ရအဖွဲ့အစည်းတွေနဲ့တွေ့ဆုံနိုင်မှာဖြစ်တယ်လို့ဆိုပါရယ်ဒါဟာတော့နှုတ်နှစ်ဖက်အကျိုးရှိတဲ့အကောင်းဆုံးသဘောတူညီချက်ဖြစ်ပြီးမြန်မာပြည်သူတွေအတွက်မျှော်လင့်ချက်ရောင်ချီမြင်လာနိုင်တာဖြစ်တယ်လို့ကမ္ဘာ့ချင်းတွေလည်းအများဆုံးတိုးတက်လာမှာဖြစ်ကြောင်းသတင်းစာမှာဖော်ပြခဲ့ပါတယ်ဒါပြမမြန်မာအာဏာသိမ်းစစ်ကောင်စီတက်လဲနိုင်ငံရေးကနေတစ်ခါရှိတဲ့ထွက်လန့်တရွတ်ဖြစ်တယ်လို့ထွက်လန့်လန့်တရွတ်ဖြစ်နိုင်တယ်လို့ဖော်ဆောင်နိုင်မှာဖြစ်တယ်လို့အာဆီယံတစ်ခုလုံးအတွက်လည်းကိုယ့်ကိုယ်ပိုင်ပြဿနာတွေကိုဖြေရှင်းနိုင်စွမ်းရှိလာမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းတစ်ဖက်မှာလည်းစိတ်ကူးရင်အာယုံမဖြစ်နေတဲ့အခြေအနေတွေလည်းရှိတယ်လို့ဆိုပါတယ်။အာဆီယံမှာဖြစ်ပြီးအာဆီယံကထအင်ဒိုနီးရှားကပဲဖြစ်ဖြစ်ချမှတ်ထားတဲ့မူလအစီအစဉ်နဲ့အပြင်နောက်ထပ်မတူခွဲပြားတဲ့ဆောင်ရွက်ချက်တွေကိုနောက်တစ်မျိုးကိုပါပြင်ဆင်သင့်တယ်လို့သတင်းတွေကနေဖော်ပြသွားခဲ့ပါတယ်။လက်တွေ့ကျကျကြည့်ရမယ်ဆိုရင်အာဆီယံဖွဲ့စည်းတွေအနေနဲ့မြန်မာနဲ့များများဆက်ဆံဆောင်ရွက်စေရမလို့ပဲ
ဒီကိုမရှိလာပါဘူးသူတို့ဘာဖြစ်လို့ရမှာဝင်ရောက်မဆက်ဖက်မှုကိုကန်ဆောင်ထားခဲ့တယ်လို့ဆရာနာသိယူမှုကိုလည်းအရှိတောင်အာရှအင်းဒီနိုင်ငံရဲ့စဖက်မှုများကိုလက်မခံစကောင်းစီအတူရေကိုစန့်ကျင်သည့်နိုင်ငံသူနိုင်ငံသားတွေကိုလည်းတပြက်နေစေလဲဖြစ်ပါတယ်ပြီးခဲ့တဲ့2024ခုနှစ်ကအင်ဒိုနီးရှားနိုင်ငံဟာမလေးရှားရဲ့ခုနှစ်ခုမြောက်အကြီးဆုံးကုန်သွယ်မှုဖြစ်ခဲ့တာလည်းဖြစ်ပါတယ်
ကျွန်တော်ရေးမှုရုံနဲ့အမရပူရာစစ်တပ်တကင်များကိုဖောက်ခွဲတိုက်ခိုက်မှုစစ်ကောင်စီကရိုင်းမှုတဦးတည်ဆုံးကြောင့်လည်းသိရှိရပါတယ်။ကျန်ကုန်မြို့တောင်းကလပါမြို့နယ်ဝိဇယနအလန်းနေကနမလန်တောင်ရှိရင်းနေရဲရုံယနေ့ဒီသမလ6ရက်နေ့နနက် 9ရက်ကအထုပ်ရုံမှုရုံတွေဒီသမလ9ရက်နေ့ကဘုံဘောက်ခွဲတပြေရာယီမှုတဦးတည်ဆုံးခဲ့ကြတဲ့သိရှိရပါတယ်။ဘုံဘောက်ခွဲမှုတွေရာယီမှုစီးရမအပါအဝင်စုစုပေါင်း၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနှစ်ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းဒဏ်ရာရရှိသူနှစ်ဦးမှာတော့မော်လမြိုင်စေးရုံတွင်ရာယီမှုတဦးတည်ဆုံးသွားခဲ့ကြတဲ့သိရှိရပါတယ်။မုံတော်မြို့မှာ2ရက်ကအထုပ်ရုံမှုရုံတွေဘုံ
အနာသိန်းစစ်ကောင်ဆောင်ဝေချုံမှုကြီးမြောင်းလိုင်းဒီဝရှားနိုင်ငံအရှိပြားဗလာဒီဗော့စတော်မျိုးကိုယနေ့မှရောက်ရှိနေပြီလည်းဖြစ်ပါတယ်။ ဖလာဒီဗော့စတိုမှာတော့စက်တင်ဘာလ9ရက်နေ့ရှိနေ့ထိကိုပြုလုပ်မဲ့9ဇင်းများအရှိပြားစီးပွားရေးဖိုရမ်ကိုတယောက်ပို့အတွက်တယောက်ခဲ့ခြင်းဖြစ်တယ်လို့ရုရှားဆိုရဖော်ဝင်တဲ့တွေ့ဆုံဆွေးနွေးသံမှာလည်းဖြစ်ပါတယ်။ရုရှားနိုင်ငံမှာစစ်ကောင်စီကိုထောက်ခံအားပေးနေတဲ့တခုရဲသောနိုင်ငံတနိုင်ငံဖြစ်တယ်လို့စစ်ကောင်ဆောင်နဲ့အချင်းချင်းတယောက်နေရာလည်းဖြစ်ပါတယ်။အခုလတွင်နေကလည်းရုရှားနို
ကာကွယ်ဝင်ကြီးဌာနဒုတိယဝန်ကြီးအလက်ဇန်နာဖိုမင်းနဲ့တွေ့ဆုံကစစ်တပ်နဲ့အပြားမှာအပြန်လန်အားပေးထောက်ခံမှုတွေကိုဆွေးနွေးကြောင်းသိရပါရရှင်။ နောက်ထပ်တစ်ဆက်ပေးချင်တာကတော့ဘင်္ဂလားဒေ့ရှ်ကမြန်မာတပ်မတ်ကိုတတိယအကြိမ်ဆင့်ခေါ်ကန့်ကွက်ဆိုတဲ့သတင်းကိုတစ်ဆက်ပေးချင်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြန်မာတပ်မတ်ကြီးဦးအောင်ကျော်မိုးကိုဘင်္ဂလားဒေ့ရှ်နိုင်ငံသားဝန်ကြီးကရှင်းလင်းတွင်တတိယအကြိမ်ဆင့်ခေါ်ပြီးတော့သူရဲနိုင်ငံအတွင်းလေးများနဲ့ဝင်ရောက်မှုအမြောက်ကြီးတွေကြားရောက်မှုပေါ်ပြင်းထ
Bangladesh. Bina Adrima, Nima Bagani, and Yogi Santa, Motrago, Bimitanta, Gangwa Ketan, Dia Winsada Zangule, Nima the Mugwan, Tomuchan, Libyan Beatan, Diabar, and Nima the Mugu, Bangladesh, and Taiwan, Titanaga, Sangaya Adrin. Don't say that I sing or Gangwa Ketan, Libyabari. She could say, Ma Bangladesh, and Taiwan, Titana, La Male. ဒီမှာနိုင်ငံရှိကိုကန်ဒရယ်နဲ့ဒီမှာနိုင်ငံဆိုင်ရာညွှန်ကြားမှုတွေကဒီမှာတမ်းအဆင့်ခေါ်ကန်ဝတ်ခဲ့ရဖြစ်ပါတယ်။၎င်းကိုဒီကနေ့မနက်ဆင့်ခေါ်ပြီးတနင်္ဂနွေအစီအစဉ်လုပ်ခဲ့ပါတယ်။ဒီပြန်နယ်ပတ်သက်ပြီးတော့ဘင်္ဂလားဒေ့ရှ်ဘက်ကမကြီးနဲ့မှုတွေဖြစ်တဲ့အကြောင်းကိုလည်းပြောခဲ့ပါတယ်။မင်းညာကစနေနေ့မှာတော့ဒီမှာလုံခြုံရေးတပ်ဖွဲ့ဝင်တွေဘင်္
ကောင်းကျိုးအေရီယာမှာလည်းမနက်9:20မှာမြန်မာလေးရှင်တွေရဲ့ဟက်ရှင်တွေကြီးစံတွေတနက်တွင်လည်းပြခတ်ခဲ့ကြောင်းအခုကိစ္စနဲ့ပတ်သက်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံသားဝန်ကြီးအေကေ အပ်တူမိုမန်ကလည်းတပတ်အတွင်းမှာမြန်မာလုံခြုံရေးတပ်ဖွဲ့ကနှစ်ကြိမ်နံနမိတ်ကိုချူပေါက်ခဲ့ကြောင်းကိုသိရပါတယ်မြန်မာနိုင်ငံမှာစုပူစံဖတ်မှုတွေဖြစ်ပွားနေတယ်ကျွန်တော်တို့နယ်စပ်ကိုပိတ်ပြီးမြန်မာဘက်ကတော့ဘလောက်ဆက်ပြီးတော့ပဲနှုတ်ဆက်ရန်ပုံမျိုးတွေကို လုံးနေပါစေ။နေကြတဲ့ဘင်္ဂလားဒေ့ရှ်ကိုဘသူမှဝင်ခွင့်မပြုဘူးလို့လည်း၎င်းကဆိုခဲ့တာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နဲ့ဆက်ဆံတဲ့ကုမ္ပဏီမှာဘက်ကနေမြို့သူမှဘင်္ဂလားဒေ့ရှ်ပိုင်းနဲ့အတွင်းမဝင်ရောက်နိုင်ဖို့အတွက်ကိုအသိပေးခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ19ရက်နေ့အစောပိုင်းကဘင်္ဂလားဒေ့ရှ်နိုင်ငံစစ်တကောင်းနဲ့မင်ဒရိုခရိုင်မှာလည
Now that is a bit and net and Zaya Garo, Tendem a drink, so Sella, the Sio Sumo, Jocona Sigo, Pocueta Casu, the Ringo, disappears a mare. Second, Dagani Buddha Lemu assets, Tendem Yazo, Danso Sellare, Sio Sumo, Jocona Sigo, Mangalone Pocueta Caketa, to my Magan.